မင်္ဂလာပါရှင်ဇူလိုင်လ24ရက်နေ့စကားသံမီဒီယာရဲ့သတင်းများကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။တရုတ်မြေပြိုမှုအတွင်းသေဆုံးသူ17ဦးအထိရှိလာပြီး50ဦးပျောက်ဆုံးနေစေလို့အစိုးရမီဒီယာပြောတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ပြီးခဲ့တဲ့အပတ်ကတရုတ်အနောက်တောင်ပိုင်းခြုံချင်းမြို့မှာဖြစ်ပွားခဲ့တဲ့မြေပြိုမှုကြောင့်သေဆုံးသူအရေအတွက်ဟာအခုဆိုရင်17ရောက်အထိတိုးလာခဲ့ကြောင်း CNN ဝါမှာဖော်ပြထားပါတယ်။ဒါအပြင်အခုအချိန်ထိလူ90ပျောက်ဆုံးနေဆဲဖြစ်ပြီး10ရောက်တင်ရရထားတယ်လို့တရုတ်အစိုးရမီဒီယာကဇူလိုင်လ23ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်။ပျောက်ဆုံးနေသူတွေကိုရှာဖွေဖော်ထုတ်ဖို့အတွက်အထူးကယ်ဆယ်ရေးအဖွဲ့တွေကဆက်လက်စူးစမ်းနေတော့မယ်လို့အစိုးရပိုင်းစင်ဝါသတင်းဌာနကပြောပါတယ်။ဇူလိုင်လ18ရက်နေ့ကဖြစ်ခဲ့တဲ့ဒီတောင်ပြိုမှုမှာသေဆုံးသူအရေအတွက်ဟာအရင်က10ဦးအထိရှိခဲ့ပြီးအခု17ဦးအထိတိုးလာတာပါနောက်ထပ်သတင်းတစ်ပုဒ်အနေနဲ့9နာရီပဲအိပ်ရတယ်လို့ဂျပန်ဝန်ကြီးချုပ်တာကာအီချီကပြောတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဂျပန်ဝန်ကြီးချုပ်ဆာနဲတာကာအီချီကဇူလိုင်လ20ရက်နေ့မှာပြီးဆုံးခဲ့တဲ့3ရက်စတိုင်းပိတ်ရက်အတော်အတွင်းမအိပ်ရတာကြာပြီဖြစ်တဲ့9နာရီကြာအိပ်ဆက်ခွင့်ကိုပထမဆုံးအကြိမ်ရရှိခဲ့တယ်လို့သူမရဲ့လူမှုကွန်ရက်မှာရေးသားခဲ့ပါတယ်ဂျပန်နိုင်ငံမှာဇူလိုင်လ18ရက်နေ့ကနေ20ရက်နေ့အထိ3ရက်စတိုင်းရုပ်ပိတ်ရက်ဖြစ်ခဲ့ပြီးနောက်ဆုံးနေ့မှာတော့ပင်လယ်ပြင်နဲ့အထိမ်းအမှတ်နေ့ကြာရောက်ခဲ့တာပါမအိပ်ရတာကြာပြီဖြစ်တဲ့9နာရီလောက်ကိုရအောင်အိပ်ပြီးစုပုံပစ်ထားတဲ့မိဘူးတိုက်တာနဲ့အဝတ်ချုပ်တာတွေကိုပါတခါတည်းအပြီးရှင်းလင်းနိုင်ခဲ့တယ်လို့ဇူလိုင်လ20ရက်နေ့ညပိုင်းမှာသူမရဲ့ X အကောင့်မှာရေးသားခဲ့ပြီးဒီခဏတာအနားယူချိန်လေးမှာအပြန်ဖြည့်နိုင်ခဲ့ကြောင်းပြောပြခဲ့ပါတယ်ဝန်ကြီးချုပ်ဟာရုံးစင်းလို့ဆန်အိမ်ပြန်ရောက်တာတော့အဝတ်လျှော်တာလိုအိမ်မှုကိစ္စတွေနဲ့မအားမလန့်ဖြစ်နေရတဲ့အပြင်တာမန်ရုံဖို့ရက်တွေမှာဆိုရင်ညနေတကောင်ကနေမနက်မိုးလင်းကနေအထိစာရွက်စာတမ်းတွေကိုစာဖတ်လေ့လာရတယ်လို့သူမရဲ့မအားမလတ်တဲ့အလုံးစီရအကြောင်းပြောပြခဲ့ပါတယ်။ယာဒူစာယူကလေးကတညကို3နာရီလောက်ပဲအိပ်ရတာအကျဉ်းလိုတောင်ဖြစ်နေပါပြီလို့လည်းရေးသားထားပါသေးတယ်။ဒါအပြင်ဇူလိုင်လ18ရက်နေ့နဲ့19ရက်နေ့တွေမှာစီးပွားရေးဗန်နာရေးစီမံခန့်ခွဲမှုနဲ့ပြုပြင်ပြောင်းလဲရေးဆိုင်ရာအခြေခံမူဝါဒစာရွက်စာတမ်းတွေကိုတိကျဂရုတစိုက်လေ့လာခဲ့တယ်လို့ဆိုပါတယ်။ဒါပေမဲ့ဒီကိစ္စနဲ့ပတ်သက်လို့ဇူလိုင်လ21ရက်နေ့သတင်းစာရှင်းလင်းပွဲမှာအတိုက်အခံပြည်သူ့ဒီမိုကရက်တစ်ပါတီခေါင်းဆောင်ယူအီချီရိုတာမာကီကဝေဖန်ထောက်ပြခဲ့ပါတယ်။အနားယူတာဟာလည်းသူ့အလုပ်ထဲကတစ်စိတ်တစ်ပိုင်းတစ်ခုပါပဲဝန်ကြီးချုပ်တယောက်တည်းပဲစုပ်ဖြတ်လှုပ်ဆောင်နိုင်တဲ့တန်ဖိုးရှိတဲ့အလုပ်တွေမှာပဲသူမရဲ့အချိန်တွေကိုအဓိကထားသုံးစွဲလိုက်ရင်မကောင်းဘူးလားလို့မိကိုထုတ်ချင်ပါတယ်လို့တာမာအီကပြောဆိုသွားခဲ့ပါတယ်ဇူလိုင်လ24ရက်နေ့စကားသံမီဒီယာရဲ့သတင်းများကိုတင်ဆက်ပေးသွားတာပဲဖြစ်ပါတယ်ကြည့်ရှုသူမိဘပြည်သူများရွှင်လန်းချမ်းမြေ့ကြပါစေရှင်ကျမသူစာပါ